လောကမှာသူ့နေရာနဲ့သူ့အရေးတကြီးလိုအပ်တယ်။ဘယ်နေရာနဲ့ဘယ်နေရာလိုတာ။သူ့နေရာနဲ့သူလိုအပ်တယ်။ဒီဇက်တော်ရဲ့နောက်ဆုံးခပြားလေးပါတယ်မြတ်တို့လိုက်ဆိုကြည့်။စစ်တိုက်ရာမူ။ရဲရင်သူ။ကြည်ပြူလို့ရှိမြဲ။တိုင်ပင်ရာမူ။နှုတ်ဆောင်သူ။ကြည်ပြူလို့ရှိမြဲ။အစာစာရာ။ချစ်သူသာ။မာစွာလူရှိမြဲမာစွာလူရှိမြဲနတ်နဲ့ပြတနာနတ်နဲ့ပြတနာခက်ခဲပြတနာခက်ခဲပြတနာပညာဝါပညာဝါမာစွာလူရှိမြဲမာစွာလူရှိမြဲပြောပြဆက်ပြမယ်နော်စစ်တိုက်ရမှုဇန်ရင်သူကြည်ပြူလူရှိမြဲစစ်တိုက်တဲ့နေရာမှာရဲစွာတတ်ပြီးရှိတယ်သူရဲကောင်းတယ်လူစွမ်းကောင်းတယ်လူရှိဒီရဲတဲ့ပုံကိုယ်လေးစီမတေရတက်ရဲ့လောက်ရဲကံရဲ့ရဲဆောင်တက်တဲ့စီတဲ့ပုံကိုယ်လေးဖြစ်မှစစ်တက်လဲရအောင်လားပြောတော့မြမပြုထူအောင်သားတဲ့ဘယင်တွေပဲကြည်လိုက်လေအနော်ရထားမဲဆိုတာပထမမြန်မာနိုင်ငံတော်ကိုထူအောင်သွားတယ်သူ့မှာသူ့ရဲကောင်းသူ့သူကြီးရှိတယ်ကျန်စစ်သားအထွေယူမလုံးလဖဲညာဦးပီဇဝီလိုက်မနက်လေးရသူ့ရဲ့အမားကသူ့သူကြီးသူ့ရဲကောင်းဘိုးချုပ်တွေပုံလားဟုတ်တယ်မလားအဲ့အဲ့ဒါနော်အဲ့ဒါကိုဒုတိယမြန်မာနိုင်ငံတော်ကိုထူထောင်သွားတဲ့ဘယင်းတော်သူရဲ့လက်ရုံသားတော်ကြီးတွေရှိတယ်နော်ညောင်ရမ်းမင်းသားတို့နောက်ဖက်လုံမင်းလို့ခေါ်တယ်နောက်ဖက်လုံဘယင်းတော်ရဲ့သားတော်ပဲနော်သားလုံမင်းသားတို့ဒီမင်းသားတွေဟာဘယင်းတော်ရဲ့သားတော်ကြီးတွေနော်အဲ့လိုလက်ရုံအားကိုးရတော့တယ်သူတူရဲကောင်းပြီးသားတယ်မင်းသားကြီးတွေကိုရတဲ့အတွက်ကြောင့်တတိယမြန်မာနိုင်ငံကိုထူထောင်သွားတာနော်။ဟန်သာတို့ကိုကျက်သွား။နောက်အရာသူ့ရဲ့သားတော်ပဲညောင်ရမ်းမင်းသားလည်းညောင်ရမ်းကိုထူထောင်သွားတယ်။ပြီးတော့ကုန်းပေါင်းခက်မှလည်းပဲလောင်မတရားကြီးဥအောင်စေရတာ။သူ့ရဲ့သားတော်ကြီးတွေဖြစ်တဲ့ဒီပဲရင်မင်းသားဟောကနော်တော်ကြီးမင်းညီလူမင်းသားကိုဆင်ပြေရှင်မင်းဗရုံမင်းသားကိုဘိုးတော်မင်းတို့အပြရတော့အဲ့ဒါသူတို့ဒီမဟာတရားသူတော်တို့ဟောတဲ့ဥသားတို့စိုက်တဲ့မြင့်ရတဲ့36ရောက်လာလို့ရှိရနော်အဲ့လိုသူရဲကောင်းတွေရှိလို့တတိယမြန်မာနိုင်ငံတော်ကိုထူထောင်သွားခဲ့တာသိလားဆိုလိုရင်းကအဲ့ဒါလိုနိုင်ငံတွေကိုစုစည်းထူထောင်တဲ့အခါစစ်ပွဲတွေဖြစ်ပေါ်တဲ့အခါကျတိုက်ရဲခရဲစည်းနိပရိယရဲရင်ပြေဝရယ်အဲ့ဒါလိုလို့ရှိတယ်သူရဲကောင်းတယ်လို့ရှိပါလို့ရှိရသူရဲကောင်းတယ်အဲ့လိုရှိတယ်ဒါသူ့နေရာနဲ့သူပဲเนาะမလို့ပြောလို့မရဘူးနားတယ်လားအာဒီကောင်ကစွတ်တိုက်ဖို့ပဲတည်တယ်အဲ့လိုတော့ပြောလို့မရဘူးဒါသူ့နေရာနဲ့သူပဲเนาะတိုင်ပင်ရာမှာနှုတ်ဆောင်သူလို့ရှိတယ်လို့ဝတ်နဲ့နဲ့အပြင်းလို့မသိတင်တဲ့ကိစ္စတွေကိုတိုင်နားနှစ်ဖက်ကြားနားလေးဖက်ကြားတိုင်မှန်ကြတဲ့အခါမှာနှုတ်ဖွာတဲ့လူနဲ့တိုင်မှန်လို့ဖြစ်ပါမလားသူများမသိတင်တဲ့ကိစ္စတွေသိသွားအကျိုးမဖြစ်နိုင်ဘူးလားဒါကတော့နှုတ်ဆောင်စည်းတဲ့ပုဂ္ဂိုလ်ပါဇက်လုံတဲ့ပုဂ္ဂိုလ်အလိုရှိတယ်သူ့နေရာနဲ့သူတို့ရာဟာဒီကောင်ကစကားနဲ့လိုက်တာကွာဘာသုံးမှုမောပြောလို့မရနော်သူဆောင်စစ်တဲ့ပုံကိုတို့လေအစာစားရချစ်သူသာမှန်စွာလို့ရှိနေစားကြတော့ကြရတဲ့အခါပြောရပါရတာမုံနဲ့တည်းပြောလို့ရပါမလားစားလို့ဆုံးပြပါမလားဒီကောင်မျက်နှာကြည့်ရတာနေလို့မွေးလို့ပူတယ်စားရတာမျိုးမကြဘူးမုံနဲ့တည်းကတဝါနဲ့ထိုင်ထမင်းစားခိုင်းလိုက်အစီပြပါမလားဟိုဟင်းနိုင်နိုင်ပြန်ပြီဒီဟင်းနိုင်စင်နိုင်ပြန်ပြီတရားနဲ့တရားအပြစ်မြင်စောင်းမြောင်မဲ့ရဲ့နေပါမယ်နော်ဒီကောင်ကဘယ်လိုပဲပုံစားတာတောက်တာနဲ့ကဲ့ရဲ့နေအဲ့ကြတော့ဘယ်လိုမှအစင်မှာမပြေဘူးချက်တဲ့ခန္ဓာတို့လည်းအချင်းချင်းဝိုင်းဖွဲ့ပြီးစားလိုက်တယ်ပြောကြမကောင်းဘူးကောင်းတာဘာစားကွာမင်းလည်းစားကွာငါလည်းစားကွာဆိုပြီးတော့အဲ့ဒါရှိရလေးဝင်းပြပြီးတော့စားလိုက်ပြောစရာကောင်းအမလို့စားရတော့တဲ့နေရာမှာချက်တဲ့ခန္ဓာပုံကိုယ်လေးလိုအပ်နတ်နဲ့ပြဒနာပညာဝါပါမန်မမြင်နိုင်မသိနိုင်တဲ့အခက်အခဲပြဿနာတွေကိုနတ်နဲတဲ့ပြဿနာတွေကိုကြာတာဘယ်လိုပုံကူမှဖြစ်ရှင်းနိုင်အောင်လဲပညာရှိမှဖြစ်ရှင်းနိုင်အဲလိုပြဿနာအခက်အခဲတွေကိုဖြစ်ရှင်းမှုရဘယ်သူလို့လဲပညာရှိလို့လဲဟုတ်လားဒါသူ့နေရာနဲ့သူလိုအပ်တဲ့ပုံကူတွေဘောဒီဇက်တော်ပဲတဲ့သင်္ကန်းစာဟိုဒီပြဿနာဘယ်သူစစ်သူကြီးဖြစ်ရှင်းလို့ရလားရဘူးစစ်သူကြီးကလိုက်ဖမ်းဆိုရင်တော့လိုက်ဖမ်းမှာပဲဒါရှိမှာပဲနော်သူတို့ဖမ်းလာတယ်ပါမယ်အစားပြင်းနေတဲ့ကောင်ဖမ်းစားတာအတခိုးလာပြီ။ဟုတ်ပြီ။ဟုတ်တယ်။မဟုတ်ဘူး။အဲဒီပြဿနာကဘယ်သူလိုတာလို့ဆိုရလဲ။က
က်ခဲတဲ့ပြဿနာမသိနိုင်တဲ့ကွယ်ဝနိုင်တဲ့ပြဿနာပညာရှိလိုတာပေါ့။ဘုရားတော်မှာပြည့်တော်ဆင်ခြင်ပြီးတော့ဖြည့်ဆင်းတယ်လေပြည့်လေးသွားတာပဲနော်။အဲ